ကျန်းမာရေးအတွက်အသင့်ရှင်းပေးခဲ့တဲ့ရေကိုတောင်းတုံးပါရေထဲမှာပိုးမျိုးမျိုးရှိနေပါတယ်အဲ့ဒီထဲမှာလူမဆင်ကလာတဲ့ပိုးတွေကယောဂမျိုးမျိုးကိုဖြစ်စေနိုင်ပြီးအထူးသဖြင့်လူကိုသေစေနိုင်တဲ့ဝမ်းယောဂပိုလီယိုယောဂအသေးအောင်ယောဂဥယောင်ငှက်ဖျားဝမ်းပြဲဝမ်းလျှောယောဂတွေကိုဖြစ်ပွားစေပါတယ်ညဉ့်ညံပြီးပိုးဝင်ထားတဲ့ရေကသဆင်းယောဂတွေပြန့်နှံ့ပြီးလူအမျက်ပြတ်ကိုကက်ယောဂတပွဲကူးစက်နိုင်ပါတယ်ဒါကြောင့်တောင်းတုံးရေကိုတန်ရှင်းအောင်ထားပြီးဒါမှမဟုတ်ပိုးနဲ့အညစ်အကြေးကိုစနစ်တကျတန့်စင်ပြီးတန်ရှင်းဘေးကင်းမှာသာတောက်သုံးတင်ပါတယ်။တန်ရှင်းဘေးကင်းတဲ့တောက်သုံးရေဆိုတာအနေမုံကင်းရပါမယ်။အယောင်အဆင်းအနံ့ရံသာကင်းရပါမယ်။ကျန်းမာရေးထိခိုက်စေတဲ့ပိုးမွှားနဲ့ဓာတ်သတ္တုကင်းရပါမယ်။တောက်သုံးပိုးတင်တဲ့တဘာဝအတိုင်းတန်ရှင်းဘေးကင်းတဲ့ရေသုံးမျိုး၊မြေအောက်ရေကယောဂပိုးမပေါဝင်ပါဘူး။မြေအောက်ရေကိုတစ်မျိုးကြာလက်ရိုက်တွင်းနဲ့အဝီစီတွင်းတွေတူပြီးထုတ်ယူတွန်းဆဲနိုင်တယ်လို့ရေစိုးစက်ကိရိယာတွေတက်ဆင်ပြီးစက်ရည်တွင်းအဖြစ်လည်းထုတ်ယူတွန်းဆဲနိုင်ပါတယ်။ဒါပေမဲ့မြေအနေထားပေါ်မူတည်ပြီးဓာတ်သတ္တုတွေပေါဝင်နိုင်တဲ့အတွက်အန်တီယကင်မကင်တချမ်းစွာစစ်ဆေးကြည့်ပြီးမှသာတောက်သုံးရေဖြစ်တွန်းဆဲတင်ပါတယ်။ဝီစီတွင်းတွေမှာရေခတ်တဲ့ပုံးတွေကိုတန့်ရှင်းစွာထားပြီးစနစ်ကျအသုံးပြုဖို့လိုအပ်ပါတယ်။ထုတ်ယူတွန်းဆဲတဲ့မြေအောက်ရေအရင်းမြစ်ပဝန်းကျင်မသက်ရှင်းပါကလည်းယောဂပိုးနဲ့အညစ်အကြေးတွေဝင်ရောက်လာနိုင်တာကိုသတိပြုတင်ပါတယ်။စိမ့်ဆန်းရည်တွေကထွက်လာတဲ့မြေအောက်ရေကတန့်ရှင်းပါတယ်။ဒါပေမဲ့ဆန်းရည်တွေနဲ့အနီးဝန်းကျင်ကိုတန့်ရှင်းအောင်စီမံထားဖို့လိုအပ်ပါတယ်။စနစ်ကျစီမံထားတာမရှိပါကအညစ်အကြေးနဲ့ယောဂပိုးတွေဝင်ရောက်နိုင်ပါတယ်။ဆန်းကြောင့်တစ်လျှောက်အညစ်အကြေးနဲ့ယောဂပိုးတွေဝင်ရောက်နိုင်တာကြောင့်ဆန်းပေါဝနာကဆန်းရည်ကိုသာတောက်တုံးရည်ဖြစ်သုံးဆက်တင်ပါတယ်။မိုးရည်မြန်မာနိုင်ငံကလေထုညဉ့်ညံ့မှုများပြားတဲ့နိုင်ငံမဟုတ်တာကြောင့်မိုးရည်ကိုတောက်တုံးရည်ဖြစ်သုံးဆက်နိုင်ပါတယ်။မိုးရည်ဟာယောဂပိုးမှမပေါဝင်သလိုနယ်မုန်နဲ့ဓာတ်သတ္တုတွေလည်းမပေါဝင်ပါဘူး။တန့်ရှင်းတဲ့မိုးရည်ကိုရဖို့အသက်စင်စွာဆီကျွတ်ထားတဲ့မိုးရီခံကွက်နဲ့တိုက်ရိုက်ခံယူရပါမယ်။အိမ်မိုးကာကသစင်ကြလာတဲ့မိုးရီဟာဖုံအမှုနဲ့နှက်ချေးလိုမျိုးအညစ်အကြေးတွေပေါ်ဝင်နိုင်ပါတယ်။တိုက်ရိုက်တောင်းတုံးရင်မတင်တဲ့ရေမျိုးစား၊ချောင်းရည်မြည်ရည်ကန်ရည်နဲ့စနစ်ကျတုဖော်ထားတာကာကွယ်ထားတာမရှိတဲ့လက်ရည်တွင်းနဲ့ရိုးရိုးရည်သွင်းတွေကရည်တွေဟာအညစ်အကြေးနဲ့ရောဂါပိုးမွှားတွေပေါ်ဝင်နိုင်တာကြောင့်တိုက်ရိုက်တောင်းတုံးမှုမတင်ပါဘူး။အဲဒီရည်တွေကိုကြိုချက်ပြီးဒါမှမဟုတ်ရည်တန့်စင်ဆေးပြန့်နဲ့တန့်တင်ပြီးမှသာတောင်းတုံးတင်ပါတယ်။